ကဲကျွန်တော်တို့စင်ပြေလာဆွေးနေတာဆိုဒီမှာနော်ကျွန်တော်တို့ဘာတွေ့ရလဲဘာတွေ့ရလဲ14:24မှာဟမ်ကျင်းဆိုရဲဆိုမပေါပါဘူးပြောချင်တာလေကျင်းဆိုရဲဟောအေးကျင်းဆိုရဲလေဟုတ်တယ်လေအော်ပြောလို့ရတယ်ဟုတ်လို့ရဒီသူကတော့ဟုတ်တယ်အဲတချို့တော့ commentary တွေကလည်းပြောတယ်ဒါမဲ့လည်းဟုတ်တယ်ဂျိုးနီဆိုတဲ့သဘောယေရှုအသွေးပေါ့ယေရှုအသွေးပုံဆောင်တယ်ပေါ့နော်ဆိုယေရှုအသွေးအပြင်ငါတို့ကလည်းကယ်တင်ခြင်းရသလိုယာခက်ကလည်းဒီကျိုးနီလေးနဲ့ကယ်တင်ခြင်းရတယ်ပေါ့နော်တမိသားစုလုံးဆိုရဲအရာလေးဆိုဟုတ်တယ်။နောက်ဟောပါတွေ့ရသေးလဲကျိုးနီပေါ့နော်ဟုတ်တယ်။အမမပေါင်တွေ့တဲ့ဟာတခြားလူတွေလည်းပြောလို့ရတယ်လေ။ဆိုအရှိမထိုင်တဲ့လူပဲမဟုတ်ဘူးလေနော်။ဆိုလူရပြောရမဆိုဒီမှာမထိုင်ဘူးတဲ့ဘာလို့လဲဆိုတော့တဲ့မျက်နှချင်းဆိုင်စုံတဲ့လူကပဲဖြေနေရတယ်ဆိုဒီနေ့ခေါက်ကြရင်အရှိမမေးတော့ဘူးလားလို့အနောက်ကိုမေးမလားလို့နော်ဆိုဒီမှာလေးဘာပြောလဲဆိုတဲ့အခါမှာဒီဘောနော်သူတို့တယောက်နဲ့တယောက်ကျင်းဆိုရဲဟာတော့တဘောကတော့ဂတိပေါ့ promise ပေါ့ဗောနော်ဒီအောင်နောက်ဂတိပေးတဲ့အရာပါလဲဆိုရင်ဂျိုးနီခြတာရမယ်ပြီးတော့အဲယေရီခေါတက်တည်လာတဲ့ခါကြရင်တဲ့မိသားစုတွေအရောအိမ်ထဲမှာရှိနေရမယ်တဲ့လမ်းမှာရှိရင်တော့တောင်ဝမယူဘူးအကုန်လုံးရှိနေရမယ်ဆိုအဲဂျိုးနီလေးဗောနော်ဒါမိသားစုလုံးမိသားစုဆိုမျိုးရခက်မှာဘာလဲဆိုရင်ငါတို့ကိုကယ်ပေးတဲ့အရာဆိုအဲအဲအရာလေးကိုပြောထားရတယ်လေနောက်အဲတစ်ချက်ကကျမတို့စဉ်းစားရမယ်အဲ့ဟိုပြောမယ်ကြည့်လို့ရတယ်နောက်တစ်ခုကလေအဲ့တရှိုနှစ်ယောက်ကပြန်သွားတဲ့ခါမှာလေ24မှာအကယ်စင်စစ်သာရဖျားသည်တို့ပြီးတခြားသောငါတို့လက်တို့အပ်တော်မူပြီးငါတို့ကြောင့်ပြည်သူပြည်သားတို့သည်စိတ်ပြက်လျက်ရှိကြပါ၏ဟုယောရှုအားလျှောက်ဆိုရဲဆိုတဲ့အရာလေးရလေအဲ့တရှိုကအားဖြစ်သွားတယ်နော်တိလာဒီအမျိုးသမီးရဲ့ပြန်ပြောတဲ့အရာကလေသူကျမဘာကိုသွားမြင်လဲဆိုရင်တောလျာချမ်း73:4လေအဲ့မှာလေတချို72ယောက်လေခန္ဓာမျိုးသွားတဲ့ခါမှာလေပြန်လာတဲ့ပုံမမိလားမမိရ2ယောက်ကလေယောရှုနဲ့ကလက်2ယောက်ပဲကောင်းပြောတယ်လေ10ယောက်ပြောတဲ့ခါမှာတစ်ဖွဲ့လုံးငိုကြတာလေတညလုံးငိုပြီးရောအဲ့ခါမှာဗျာယန်းစိတ်ဆိုးလို့အသက်20အောက်တည်းတောင်မှမဝင်ရတော့ဘူးလေဆိုအဲ့အချိန်လေးဖြစ်သွားတဲ့အရာလေကျမသွားစဉ်းစားမိတဲ့ခါမှာယုံကြည်ခြင်းဆိုတာကလေတကယ်ကိုဘယ်လိုပြောမလဲဖခင်နဲ့ဘလောက်ပဲသွားဒီဣသရေလလူမျိုးတွေယောရမ်ဒီ sorry ခဏယောရမ်မျိုးတွေပြောပင်လယ်နီကနေဖခင်ဖြတ်တယ်ပင်လယ်တွေကနေဆွဲခေါ်တို့တယ်အဲ့ကတော့လူတွေကနေဘလို့ကဲကဲမာနတ်မဟုတ်ဘလို့ပဲကြွေးကြွေးအဲ့မယုံกว่าเนาะဒီပိစာရခက်ကကြားခဲ့တိလာ तू ကယုံပြီးကြောက်တယ်တိလာဆိုတော့ကျမတို့အဲ့အရာလေးလေဘောင်သင်္ကန်းစာယူရလေဆိုတော့ခုလည်းအဲ့လိုဖြစ်နေတာပေါ့နော်ခုချိန်ထိဂျူးစေယေရှုမှမယုံတာယေရှုပြန်ကြွဖို့လည်းသူတို့မမြော်ဘူးလေနော်ဆိုတော့ကျမတို့ကလည်းဘာနဲ့ဘယ်လိုမျိုးပတ်သက်လဲဆိုရခက်လို့ပဲလေသိလားဂျေစုတော်ကိုကြားခံစားသွားရတာပေါ့နော်ဆိုတကယ်ကြောင့်ယူရချေတဲ့မျိုးကတော့ချိုးစမ်းတာဗမာအုံဆုံးရွေးချယ်တာတော့ဣသရေလအမျိုးဒါပေမဲ့ကျွန်တော်တို့ကတော့ယေရှုယုံကြည်ခြင်းနဲ့နောက်ဆက်တွဲအာဗြဟံရဲ့နောက်ဆက်မျိုးဆက်တွေမှာပါသွားတာပေါ့နော်ဒါပေမဲ့တကယ် original ဆိုရင်တော့ကျွန်တော်တို့မဟုတ်ဘူးလေဆိုတော့ဒီနေ့ຢາခက်လဲအဲ့လိုပဲဒီကောင်ဒီမျိုးသမီးကပြိတ္တစာမှဆမောလေပြီးတော့မယုံကြည်သူပြီးတော့ဣသရေလအမျိုးဝင်လည်းမဟုတ်ဘူးတမျိုးတမိသားစုလည်းကဲတယ် okay Joshua 6ကိုသွားမယ်နော်ယောရှု6ကိုဆက်သွားမယ်။ယောရှု6ကတော့ယေရီခေါမြို့ပြိုတဲ့အကြောင်း။နော်ယေရီခေါမြို့ကိုဘယ်နှကြိမ်ပတ်လဲ။ဆက်သုံးကြိမ်။
6 chain ha 6 ye 6 ye ma 6 chain naw song tiet ma 9 chain no so ro ai ro di a myo tamee chang wo jaw ro set pi twa mae kha ma ya de paw pwae mae ya le ni ma se ro mae ya ro mae ya le ya de ba ma pyo jaw ro system wo system slide le ba de kwet ya de ho ya de okay joshua 6 ko jaw ro twa mae အဲ့ခါမှာဂျောရှုအ6မှာဘာမှပါပြီလေဆိုရဲခါမှာကျွန်တော်စနစ်ကနေစဖတ်မယ်နော်အော် sorry ဟုတ်တယ်ဂျောရှုယောရှုမတ်စာခန်းကြီး6အပိုင်းငယ်စနစ်ကနေပြီးတော့နှစ်ဆက်ခုအဆုံးထိပဲဖတ်သွားမယ်နော်အဲ့မှာဒီရခက်အကြောင်းကအမှပြီးသွားပြီနော်အဲ့ဒါလေးပဲဆိုဖတ်မယ်နော်နည်းနည်းစောစောယောရှုသည်ထ၍ယေဘုဟိတုသည်ထာဝရဘုရား၏တစ်တာတော်ကိုထမ်းယူကြ၏ထာဝရဘုရား၏တစ်တာတော်ရှေ့မှယူပိလတဘိုးခုနှစ်လုံးဆောင်သောယေဘုဟိ9ယောက်တို့သည်တွားမြဲတွား၍တဘိုးမှုတ်ကြ၏တလက်ကင်တို့သည်သူ့ရှေ့မှတွား၍ယေဘုဟိနှင့်တဘိုးမှုတ်တွားကြစေနောက်တတာတို့သည်ထာဝရဘုရား၏တစ်တာတော်ဒုတိယနေ့မျိုးကိုတစ်ချိန်လှည့်ပြီးမှပြတ်တို့တို့6ရက်ပတ်လုံးခုနှစ်ချိန်တိုင်အောင်မြို့ကိုလက်ပတ်ကြ၏ထိုနေ့၌ခုနှစ်ချိန်တိုင်အောင်မြို့ကိုလက်ပတ်ရကြ၏တရမအချိန်တွင်ယေဘုဟိတုသည်ဒဘိုးမုတ်တော်ကယေရှုကြီးတော်ကြလောထာဝရဘုရားသည်သင်တို့အားမြို့ကိုပေးတော်မူမည်မြို့နှင့်တကွမြို့ရှိသမျှကိုကိုကျင်၍ထာဝရဘုရား၌အယားမည်တို့ရာတွင်ပိစာရဣဒရလတက်ကို၎င်းအကျဉ်ခံစေ၍နောက်ရှက်မိကိုစွန့်စေရရှိ၏ရွှေငွေကိုလည်းတိဝါတစာတတစာရှိသမျှတို့ကို၎င်းထာဝရပြဖို့တန်ရှင်းစေ၍ဗန္နာတော်တဲ့သို့တွင်နာကြရမည်ဟုလူများတို့အားယောရှုသည်မှာထားတော်သည်ထို့သောနှင့်ညီတဘိုးကိုမုတ်၍လူများတို့သည်ကြွေးကြော်ကြ၏တဘိုးတန်ကိုကြား၍ကျေသောတန်ငယ်ကြွေးကြော်ကြသောအခါမြို့ရိုးသည့်အကုပ်အစင်ပြိုလဲ၍လူများပေါင်းတို့သည်မြို့ထဲသို့တက်တက်ဝင်ပြီးလင်သိမ်းယူကြ၏မြို့ထဲသို့ရှိသမျှသောယောက်ျားမိန်းမအကြီးငယ်သွန်းနွားမြင်းရှိသမျှတို့ဒါနှင့်ရှင်းရှင်းဖြည့်စီကြ၏ဒိုပီကိုစူးစမ်းသောလူနှစ်ယောက်တို့အားယောရှုကသင်တို့သည်ချိန်ဆိုသည့်အတိုင်းပိရိစာမိန်းမအိမ်သို့သွား၍သူနှင့်တကွသူ၌ရှိသမျှကိုစောင့်ခဲတရှိုလို့တော့ရခဲနဲ့သူမိပါသူမောင်များသူနိုင်ရှိသမျှကို၎င်းသူပေါဖို့ပေါင်းတို့ကို၎င်းထုတ်ဆောင်ခဲ့၍ဣသရေလတပ်ပြင်မှထားပြင်းလင်မြို့နှင့်တကွတို့ရတွေရွှေငွေကို၎င်းကျေးဝတစာတန်တစာတို့ကို၎င်းထာဝရဘုရား၏ဘန်နာတို့တင်းတို့တွင်းထကြ၏ယောရှုသည်လည်းပိဋကစာရခဲနဲ့သူပေါဖို့သူရှိမြန်သက်ချမ်းသာပင်၍သူသည်ဣသရေလမြို့သားတို့ကိုယနေ့တိုင်အောင်နေရလေ၏အကြောင်းမူကားယေရီခေါမြို့ကိုဆူဆန်းစီခြင်းကယောရှုစီလွတ်တော်တမန်တော်ကိုသူသည်ဝတ်ထားသောကြောင့်ဒီထိုကားယောရှုကအကျဉ်သူသည်ထား၍ယေရီခေါမြို့ကိုတည်ခဲ့သူသည်တည်ထားရာပြားရှိသောokay ဒါယေရီခေါမျိုးပြိုတဲ့အခါမှာဆိုမသူပဲကြံရစ်ခဲ့လဲဆိုရင်ယာခန့်နဲ့သူမိသားစုဆိုယာခန့်နဲ့သူမိသားစုဘာလုပ်လဲဆိုတော့ဂျိုးနီလေးခြတာတယ်တဲ့နော်ဆိုပုံမြင်လေးပြောရင်ကျမငယ်တော့ဆိုအဲ့ဟာလေးရမ်းစိတ်ဝင်စားရလေဒီဂျိုးနီလေးပဲခြထားတဲ့ဟာကသူမိသားစုလုံးလွတ်သွားတယ်ဆိုအဲ့ဂျိုးနီရဲ့နောက်ွယ်မှာယုံကြည်ခြင်းရှိတာ哦နော်ဆိုဒီလူတွေကငါ့ကိုဟိုလိုပြောမလဲအမှန်ပြောပါမလားသူတန်တရားရှိလို့လည်းရပါတယ်နော်ပြီးတော့လို့ရှင်ဒီလူကရန်သူပဲငါကဘာလို့ကူပေးရမလဲဆိုတဲ့ဟာမျိုးအတွေးလဲရတယ်ဒါပေမဲ့သူတစ်ခုပဲဖြစ်နေတဲ့အရာတစ်ခုကအဓိက main point ရပါလဲဆိုရင်ညီနှုတ်ရဲ့ဖခင်ကကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတဲ့ဖခင်အစိုးရတဲ့ဖခင်အေးရလေးရလေး
အရန်ကိုຢာခက်ရဲ့ပြောလိုက်တဲ့အရာရဲ့ယုံကြည်ခြင်းကကျွန်မပြန်စဉ်းစားတဲ့အခါမှာဒီလောက်ယုံကြည်ခြင်းရဲ့မိခင်နေ generation မှာသူပါသွားတယ်နော်ပြီးຢာကုတ်ကလည်းအချက်အချင်းနဲ့ယုံကြည်ခြင်းအကြောင်းကိုပြောတဲ့အခါမှာຢာခက်ပြန်ပါတယ်ဆိုတော့အဲ့ຢာလေးကလေ strong pointဒီလာကျွန်တော်တို့စဉ်းစားရမယ့်အရာလေးလေကျွန်မသူ့ရဲ့ character မှာသွားပြီးခွန်အားယူရခါမှာယုံကြည်ခြင်းဆိုတော့ဒီနှစ်မှာလဲကျွန်တော်တို့ကျွန်တော်တို့ယုံကြည်ခြင်းအကြောင်းနဲ့ဥတည်ပြီးသွားတာပေါ့နော်ဘာဖြစ်လို့ယုံကြည်ခြင်းမိခင်ဖခင်နေအကြောင်းကျွန်တော်တို့လေ့လာတာဟုတ်တယ်လားဆိုတော့ဒီຢာခက်အမျိုးသမီးအကြောင်းကတော့ဒါလေးပဲပြီးသွားတယ်ပပလေးပဲတယ်လားကျွန်တော်ပြန်စဉ်းစားရင်ຢာခက်ကျွန်တော် very shortကျွန်မကြောင့်စဉ်းစားရလေကျွန်မဘာပြောရမလဲပေါ့နော်ကျွန်စဉ်းစားတဲ့ခါမှာကျွန်ပြန်စဉ်းစားတဲ့ခါမှာလေຢာခက်ရဲ့ character ကတော့ကျွန်မဘာအောင်မြင်လဲဆိုတော့ကျွန်မရဲ့သူ့ရဲ့ character ထွက်လာတဲ့ခါမှာကျွန်မသုံးသပ်တာအခြားလူတွေလည်းစဉ်းစားလို့ရတယ်သူကတတိရှိတယ် strong ဖြစ်တယ်ကျင်နာတယ်ဉာဏ်ပညာရှိတယ်ဒါကျွန်မစဉ်းစားတဲ့အရာပေါ့နော်ဆိုတော့ဒါမဲ့ဒီအရာတွေအားလုံးကဖြစ်လာတဲ့အရာပါလေဆိုယုံကြည်ခြင်းအမျိုးဖြစ်တာသိလားဟုတ်ကျမတို့အသက်တာမှာလေကျမတို့ကရဲရဲရင်ရင်ပြောစရာရှိတာပြောဖို့လှုပ်စရာရှိတာလှုပ်ဖို့လှုပ်နိုင်တဲ့အရာတစ်ခုကယုံကြည်ခြင်းပဲအဲ့အရာအဓိကကြတာသိလားဆိုကျမတို့ဘာလို့ဆို point ရပါလဲဆို status is not important သိလားတချို့တွေလေကျမကြည်ဘူးတယ်ကျမတို့မျိုးရိုးစင်ဆက်ကလေမိသားစုတိုင်းဝိုင်းနေရဖခင်နဲ့တွားခဲ့တဲ့မိသားစုကနေဆင်းလာတယ်နော်ဒါပေမဲ့လေယုံကြည်ခြင်းကလေပြတ်သွားတဲ့ခါမှာလေဘာမှတုံ့စားလို့မရဘူးသိလားအဲ့တော့ဒီပိဋကစာမကဘာ status မှမရှိဘူးဒီပိဋကစာပါဆိုမှပြီးတော့ပိုဆိုးတာကဥမာရူတာရူတာထားပါတော့ပါတယ်ဆိုပေမဲ့ရီတာပိဇာမဟုတ်သေးဘူးလေမောဘအမျိုးတပားမျိုးသားသူကတပားမျိုးသားမှာ status low ဒါပေမဲ့အဲ့မျိုးသမီးကိုယုံကြည်ခြင်းမိခင်မှာလဲမတန်းတင်နဲ့ယေရှုရဲ့မျိုးရိုးစင်ဆက်မှာလဲပါသွားတယ်စစ်လားအဲ့တော့ဘာ what madam most ကဘာအရေးကြီးဆုံးလဲဆိုယုံကြည်ခြင်းအဲ့အရာလေကျွန်တော်နေ့တိုင်းအဲ့တော့ fight ရတဲ့အရာလေသိလားဆိုတော့ကျွန်မဒီမှာဒုတိယချက်ကျွန်မပြောလဲဆိုရင် what who and how you believe အဲ့ဒါအရင်ရေးကြည့်တယ်ငါတို့ဘာယုံကြည်လဲငါတို့မတူယုံကြည်တာလဲငါတို့ဘလို့ယုံကြည်တာလဲဆိုတဲ့အရာကိုကျွန်တော်တို့သိတဲ့အခါမှာကျွန်တော်တို့အသက်တာကအမှောက်ကွာသွားတယ်အဲ့ယုံကြည်ခြင်းအဲ့တော့ငါတို့ဘာယုံနေလဲကအရေးကြီးတယ်ပြီးတော့လို့ရှိရင်ငါတို့မတူယုံနေဒါနဲ့တိုင်းကျွန်တော်တို့ကြုံနေရတဲ့ခါကြရင်ကျွန်တော်တို့သက်တာတွေကျွန်တော်တို့လုံနေရတဲ့အရာတွေကငါတို့ဘာလို့အဲ့လိုလုံနေတာလဲငါတို့ဘာဖြစ်လို့ဒီလိုမျိုးတွေလာတယ်နောက်ဘက်တော်တွေဘာလို့ငါတို့နားထောင်နေလဲအဲ့ဒါအကုန်လုံးကယုံကြည်ခြင်းပဲသိလားအဲ့တော့ငါတို့ဖျောက်ယုံနေလေသိလားဖျောက်နေငါတို့သက်တာကြီးအလုံးစုံပဲဒီဖျားကလွဲပြီးငါတို့ဘာမှအားကိုးစရာမရှိဘူးဒီဖျားမှဒီဖျားမရှိငါတို့ဘဝကဘာမှရစရာမရှိဘူးဆိုတဲ့ဟာကိုကျွန်တော်တို့ယုံတဲ့အတွက်ကျွန်တော်တို့အသက်တာတွေကအဲ့မှာကွာသွားတာအဲ့တော့ဘာကိုယုံလဲ Who we believe မတူလဲအဲ့မတူလဲဆိုတဲ့အရာ is almighty God အကုန်လုံးထိန်းချုပ်ထားတဲ့ဘုရားလေးဆိုတဲ့အရာကကျွန်တော်တို့ပြဿနာခက်ခဲကြုံတဲ့ခါမှာယဉ်ဆိုင်တဲ့ဟာအဲ့ဒါကွာသွားတယ်နောက်ဘလို့လဲအဲ့ဘလို့လဲဆိုတော့ယုံတဲ့ပုံမှန်မှုဒီကျွန်တော်တို့အသက်တာတွေကွာတာအကျတော့သူတို့ဘာနဲ့ဆက်ဆံတဲ့ခါပဲဖြစ်စေဘလို့ပဲဆက်ဆံတဲ့ခါပဲဆိုအဲ့ဟာလေးကကွာသွားတယ် status does not matter အဲ့တော့ခါကျတော့ကျတော်တို့လေလူတိမဲ့ပြုတ်ခရရတဲ့လူရှိရင်ရှိမယ်နော်အရင်မကြည့်ဘူးကွာတိလားအယုံကြည်ခြင်းရေးကြည့်တယ်အဲ့ဒါကွာသွားတယ်အသက်တာမှာလေဖျားတိမဲ့ပြုတ်တဲ့အရာလေဆိုဟိဗြဲ7မှာပါတယ်လေယုံကြည်ခြင်းမရှိရင်ဖျားစိတ်တော်နဲ့မတွေ့နိုင် it's the main pointအေးရလေလေဆိုတော့ဖခင်ကြောင့်ဘလောက်လာလဲလဲအေးမကြီးပါဘူးမကြီးတော့မဟုတ်ကြီးပါတယ်လာလို့ရပါတယ်ဒါပေမဲ့တချို့တွေအဲ့တော့မလာဘူးသူတို့ယုံကြည်ခြင်းကိုပြပြီးလာနေတာမဟုတ်ဘူး just a glory တော့တခုခုတခုခုရှိလို့တခုခုလိုချင်လို့အေးရမျိုးမျိုးစင်ဆက်မှာလဲဘလောက်ပဲအဖေမိတင်အောင်ဆရာဖြစ်ဖြစ်ဘလောက်ပဲအမှုတော်ဆောင်ဖြစ်ဖြစ်အဲ့ဒါလည်းအေးမကြီးဘူး
status not important ဘာရေးကြီးလဲဆိုကိုယုံကြည်ခြင်းငါတို့ဖယားကိုဘယ်အခြေအနေမှာဘလို့ယုံနေလဲသိလားဖယား तू လုံးချင်တဲ့ຢາກ तू လုံးနေတာလေနော် तू ခေါ်လင်းလည်းမတူဘူးအမျိုးအခြေအနေမျိုးမျိုးမှာကျွန်တော်တို့လုတ်ပုံစံလည်းမတူဘူးသူများကောင်းချင်ရချင်ဒီအချိန်မှာတို့အေးစင်းနေရတဲ့ကာလပဲကျွန်တော်တို့ခက်ခဲဆိုတာကြော်နေတဲ့အချိန်ကာလလည်းဖြစ်ချင်းဖြစ်မယ်အခြေအနေအေးမကြည့်ဘူးပြောချင်တာကျွန်မပြောချင်တာ How you believe God အဲ့ဒါအရေးကြီးတယ်ဆိုရခက်ရခက်မှာအဲ့ဒါလေးကြွားသွားတာဟိုရခက်က is तू နေနေကြည့် she's nothing တိလာ तू ဘာမှမဟုတ်ဘူးကွာနော်ဆိုတော့ဣသရေလမျိုးတွေနဲ့ရှင်လိုက်မယ်ဆိုရင်လေဣသရေလမျိုးတွေကတကယ့်ကိုသူတို့ကကြီးစုခံစားရတဲ့အမျိုး privilege in the end ဘာလဲဆိုအသက်20ထက်ကလူတွေတရားမှဝင်လို့မရဘူးဒါပေမဲ့သူတို့မိသားစုကဘာမှမဆိုင်ဘဲနဲ့ save သွားတယ်ဆိုကျွန်တော်ပြန်စဉ်းစားတာလေယူရခဲ့တဲ့လူမျိုးလေနော်ဆိုယုံကြည်ခြင်းသူတို့မှမယုံတာကျွန်တော်နေ့ရက်တိုင်းမှာကျွန်တော်တို့တည်သွားတဲ့အရာအရေးကြီးတယ်ငါတို့မတူယုံနေလေဘလို့ယုံလဲအေးရအရေးကြီးတယ်ဖျားဖျားစိတ်တော်နဲ့ထိတွေ့တဲ့အရာလေးပဲလေကျွန်တော်တို့ယုံတဲ့အရာလေးလေတရားဟောကောင်းတာလည်းမဆိုင်ဘူး it's not important ပုံစံလောက်ပြနေပြီးတော့သူတို့ရှေ့မှာအရင်ကောင်းနေတာလည်းအရေးမကြီးဘူးနော်ဆို it doesn't mean မလောက်အောင်မဟုတ်လောက်ပြလို့ရတယ်ဒါပေမဲ့ကျွန်တော်တို့တကယ်ဖျားကိုယုံပြီးလုံနေတဲ့အရာကဖះအတိမတ်ပြူတဲ့အရာဖြစ်တယ်ကျွန်မပြောချင်တဲ့အရာအဲ့တော့နေ့ရက်တိုင်းမှာဖះနဲ့ကျွန်တော်တို့သွားနေတဲ့အရာတွေအဲ့ဒါအရေးကြီးတယ်အဲ့တော့ဒါမဲ့လူတွေကအမြင်မှာတော့ output ကိုကြည့်တယ်လေသိလားအပေါ်ရံကိုကြည့်တယ်ကြည့်လိုက်လို့ရှိရင်တော့ကျွန်တော်တို့ပြန်ကြည့်လိုက်ခါမှာဣသရာ12မျိုးဟာတကယ်ဖះရွေးခဲ့တာပဲကျွန်တော်ကိုလည်းကျွန်တော်တို့ပြန်ကြည့်တယ်ဟာဖះနဲ့ငါတို့ဖះကြောင့်တော့ငါတို့ရှိနေတာပဲသိလားအမေမေငါတို့ဖះကိုဘလို့ယုံလဲဆိုတဲ့အရာကလေတခါချင်းကျွန်တော်ကျွန်မကိုယ်တိုင်းကိုကျွန်မကိုယ်ကျွန်မပြင်စစငါဖះကတလောက်ပဲယုံနေတော့ဆိုတော့ဝမ်းနေတယ်တခါကြီးစားရင်တခါချိုးခက်ခဲတွေတွေ့တဲ့ခါမှလေဆိုကျွန်မရခက်အဖြစ်ကျွန်မခွန်အားရတယ်သူယုံနေဟာတကယ်တမ်းပြောဘဝတစ်ခုလုံးပေးလိုက်တာပဲသူဘဝကြီးကိုပေးတာပဲမနိုင်ပြောရင်လေဘာလို့လဲဆိုတော့သေမှာပဲလေဒါပွင့်သေမှာဟာမယုံဘူးကွာငါနင်းတို့အိမ်ကိုရှာမယ်ဆိုရင်အဲ့တရှုံနှစ်ယောက်တွေ့ရင်ဒီမိမသေမှာတမိသားစလုံးတေးလဲတေးမှာဒါပေမဲ့အဲ့ယုံကြည်ခြင်းဟာတမိသားစလုံးပြန်ကယ်သွားတယ်ဆိုအဲ့ရနောက်တစ်ခုကဘာလဲဆို blessing to your family of ဆိုကျွန်မပြောချင်တဲ့ဟာကကျွန်မမပြောတော့ပါဘူးချိန်တယ်လို့လည်းကျွန်မမပြောချင်ဘူး blessing နဲ့ curse လည်းကျွန်မမသုံးချင်လို့ဒါပေမဲ့တချို့ရဲ့ယုံကြည်ခြင်းဟာအဲ့ကိုယ့်ရဲ့ generation တွေစားရတယ်နော်တိလာတချို့လေဘုရားနေ့အမှုတော်ဆောင်နေနဲ့ခေါ်တယ်ဘုရားဘုံမှာတစ္ဆာမရှိဘူးအဲ့ဒီဆောင်မရှိတဲ့ဟာကလေအိသားသမီးတွေကပြန်ခံစားရတယ်။ဘာဖြစ်လို့လဲဆိုတော့အမျိုးမျိုးပါဟိုခင်စားရဆိုဘုရား purpose လို့တောင်မဟုတ်လေ။ဘဝမှာဟာဟိုအကျွေးတွေတင်ကုန်လုံးရှုပ်ရှက်တွေခက်ဟာနာမည်လည်းမရနာမည်တွေပြက်သားသမီးတွေကမျက်နှာငယ်ရတယ်။အေးရနောက်တချို့တွေအသက်တာမှာလည်းဖောက်ပြန်ပျက်စီးဒါတွေအားလုံး generation မှာပြန်စားရတယ်။ဒါပေမဲ့ဒီပြခက်အမျိုးသမီးရတော့သူယုံကြည်ခြင်းရမိသားစုတွေအားလုံးเซฟဖြစ်သွားတယ်။နောက်ပြီးတော့ဆမ်မောကသူ့ရဲ့ generation မှာယေရှုမျိုးဆက်ထွက်လာတယ်။သိလားမထင်ရောက်လေ။တော့ကျွန်တော်တို့တက်တာလေကျွန်တော်တို့ယုံကြည်ခြင်းလေအရင်ယေကြည်တယ်။အဲ့တော့ကျွန်တော်တို့ယုံကြည်ခြင်းရဲ့တက်တာမှာဘုရားကကျွန်တော်တို့ယုံနေသွေးကာလပတ်လို့ဖြစ်ဖြစ်လဲဆိုရင်ကျွန်တော်တို့ယုံကြည်ခြင်းကအကျင့်နဲ့တွဲတယ်အဲ့မှာသွားပြောတာလေ။ဆိုကျွန်တော်တို့ဘုရားကိုယုံတဲ့အရာကကျွန်တော်တို့အသက်တာထွက်လာတဲ့အရာ။ဒီနေ့မှပြောဘုရားကိုချစ်တဲ့အရာပေါ့။သိလားကျွန်တော်တို့လုံနေအရာတွေကျွန်တော်တို့တက်တာမှာနေ့တိုင်းသွားနေရနေ့တိုင်းဆက်ဆံနေအရာတွေအားလုံးငါတို့ဘုရားကိုယုံနေအဲ့ဒါသွားထွက်တာဘာဖြစ်လို့ငါတို့တစ္ဆာရှိရှိလုပ်လဲသူများတွေငါတို့ဘုံမှာကောင်းချင်ကောင်းမကောင်းချင်နေဘာဖြစ်လို့ငါတို့ဘုရားတစ္ဆာရှိတယ်အဲ့ဒါငါတစ္ဆာရှိတယ်အဲ့ဆိုငါတို့ဘုရားကိုယုံနေလူတွေဖြစ်တယ်အေးရဒါကြောင့်ယောသက်တက်တာအလိုထွက်လာတာလေအဲသူများမကောင်းအောင်ကောင်းမစေငါကတော့ဘုရားရှိမှတလို့လုံမှာမဟုတ်ဒါပေမဲ့အချိန်တန်တဲ့ခါမှာ generation မှာယောသက်အားဖြင့်ဒီဣသရေလတစ်မျိုးလုံးငှက်ပြက်မဲ့အချိန်ကာလမှာယောသက်အားဖြင့်တနည်းအားပြောရင်ကွာအေးစင်းနေရတယ်ရှာစားစရာတော့မလိုတော့အဲ့အေးရလေ generation အရေးကြီးတယ်အားကြရင်ကျွန်တော်တို့နေချင်တိုင်းမနေနဲ့ကျွန်တော်တို့သက်တာတွေလေပြောချင်တိုင်းပြောလို့မရအောင်လှုပ်ချင်တိုင်းလှုပ်လို့လည်းမရအောင်အေးရ
အဲ့အရာ generation ရာသွားစားရတယ်မယုံလိုက်တဲ့အရာစိတ်လည်းမကောင်းဘူးတချို့လူတွေအတွက်လေအဲ့လိုတည်င်းနေကြတဲ့ခါမှာကျွန်မဘာကိုမြင်လဲဆိုရင်မရခက်ကိုဖျားပြုံးနေတဲ့ကာလမှာပဲဟာဒီကျွန်မဘာကိုသွားစဉ်းစားမိလဲဆိုရင်ငါတို့ရဲ့ယုံကြည်ခြင်းဖျားဘုံငါတို့အချိန်တိုင်းမှာဘလို့ပဲဖြစ်နေပါစေဒီဖျားဘယ်ငါတို့ဆက်ယုံမယ်ဒီဖျားဘယ်ငါတို့ဆက်ဒူးထောက်မယ်မဒူးစီမှာငါတို့ဒူးမထောက်ဘူးမဒူးမှာငါတို့မလုပ်ဘူးဘာမှသစ္စာမရှိတာမလုပ်မဖျားမတာမလုပ်ဘူးလို့ငါတို့သစ္စာရှိနေသည်ရဲ့ကာလပတ်လို့အဲ့ဒါနောက် generation တွေသွားရမယ်ရာအဲ့အဲ့ရာလေအမြဲတမ်းငါတို့အဲ့ဒါကိုသွားရမယ်ဘသူပြောပြောငါတို့ဒီဖျားငါတို့ကိုးကွယ်တဲ့ဖျားအဲ့အရာလေးလေကျွန်တော်တို့တတ်တာမှာအရေးကြီးတယ်။ဘာလို့ကျွန်တော်တို့တနေရာမှာပြီးသွားမဲ့လူတွေမဟုတ်ဘူး။နောက် generation မှာသွားမဲ့ဟာတယ်။သူကျွန်မဒီမိဘတွေကိုကျွန်မအရင်ကြီးစုတယ်နဲ့အရာယုံကြည်ခြင်း music ကိုသူတို့ပေးခဲ့တဲ့အရာတွေ။အဲ့ဒီတော့ကောင်းချီးဖြစ်တယ်။ဒါပေမဲ့အခုချိန်မှာကျွန်တော်တို့တတ်တာတွေမှာလည်းဒီလိုယုံကြည်ခြင်းမှဲ့ခဲ့တဲ့ချိန်ကြောင့်ဒီလိုလုပ်ခဲ့ရတယ်။ယုံကြည်ခြင်းမှဲ့ခဲ့တဲ့ချိန်ကြောင့်ငါတို့ဒီလိုမျိုးတွေဘုရားဘုရားမှာသစ္စာမရှိခဲ့ဘူးဆိုရင်လည်းကျွန်တော်နောက်နောက်နဲ့ပြန်တိုးဝင် generation အသစ်ပြန်စသိလား။ဟုတ်ရင်ဒါတွေကဆက်တိုက်သွားတာလေအရာလေးတွေလေဆိုနှစ်ရက်တိုင်းမှာကျွန်တော်တို့သွားတဲ့အရာကယုံကြည်ခြင်းပဲဘုရားကိုကျွန်တော်တို့စိတ်ချနေတဲ့ကာလပတ်လုံးကအတ္တတာမှာကြွားသွားတယ် Who you believe and how you believe အဲ့တော့ဘုရားကတော့ယူယူလေးပဲဘုရားကတော့အချိန်မပေးလဲဆိုတဲ့အရာကလည်း How you believe မှာတော့ကြွားသွားတာအဲ့အရာလေးလေသိလားဆိုကျွန်တော်ဆိုကျွန်တော်တို့ရောဆရာထိုက်တော့အမြဲတမ်းအဲ့ဒါပဲ push and push ပဲအဲ့ကျွန်တော်တို့ clear you ပြားနဲ့ချိန်ယူဖို့ဟုတ်တယ်မင်းတို့ဒီနေ့ sharing လာတာကောင်းတယ် fellowship လာရမယ်သူရှိသင့်ရှိတိုင်းနေရာမှာလည်းရှိရမယ်လေသူရှိသင့်မရှိတိုင်းနေရာမှာရှိတခြားနေရာမှာရှိအပြစ်ပြုဖို့အရင်များသွားပြီသူရှိသင့်ကမှန်တယ်ဒါပေမဲ့အရေးကြီးဆုံးကဖျားနဲ့ကိုနဲ့လည်းရည်ကြည်တယ်ဆိုပြီးဆို how you believe ဆိုအဲ့အရာကလေ how you believe အဲ့အရာကအမြင့်အပင်တပင်နဲ့သွားတူတာလေကျွန်တော်အမြဲတမ်းပြောရရဒါလေးကျွန်တော်အပင်လိုပဲပေါ်ရအောင်ဆွဲမတက်ဘူးเนาะဆိုတော့အမြင့်ကမမြင်ရအောင်ဖျားနဲ့သွားတဲ့ who you believe ကလေသိလားဒါပေမဲ့အခက်ခဲကြုံတဲ့အခါရင်လီမုန်တိုင်းတိုက်တဲ့အခါကြရင်လေလဲတက်တယ်ဒါပေမဲ့အမြင့်ခိုင်တဲ့လူကတော့အပြင်မှာအရွက်လောက်ကြီးမခိုင်ရှိချင်မှရှိတဲ့တချို့အပင်တွေကဒါပေမဲ့ they firm သူတို့ခိုင်တယ်မမြင်ရအောင်ဝရတယ်ဆိုတော့တချို့လူတွေရဲ့အသက်တာတွေကလေသက်တည်လဲညာကြီးမပြောနိုင်ဘူးသူတို့ကစကားကြီးလည်းအများကြီးမပြောဘူး Facebook တွေလည်းအများကြီးမတင်ဘူးဟာတာပါနော်ဒါပေမဲ့ firm ခက်ခဲကြရဲမှာလေ who you believe အဲ့အရေးကြီးတယ် how you believe ကျွန်တော်တို့တတားမှာလေဒီနေ့ဖေဟာကျွန်တော်တို့ကိုးွယ်တဲ့ဖေဟာကအရာအားလုံးကိုတောင်းဝင်ယူထားတယ်ဆိုတော့အဲ့စိတ်ချမှုကအဲ့ဒါကျွန်တော်တို့ယုံကြည်ခြင်းပဲဟုတ်လားညီတို့ရဲ့ကိုးွယ်တဲ့ဖေဟာကအကုန်လုံးကိုတောင်းဝင်ယူထားတယ်ကျွန်တော်ဒီဟာပဲကျွန်တော်အများနဲ့စဉ်းစားမိရဲ့ဘုံငြိမ်သက်တယ်အသက်တာမှာလေဘာလို့ဘုရားတောင်းဝင်ရှုရဲအေးရခါကြကျွန်တော်တို့မြို့မြို့လာတယ်လေမြို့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 နိုးဘုရား our god ငါတို့ဘုရားတို့ဘုရားပြတယ်ဘုရားဘယ်လိုဖြစ်စေခြင်းလဲ how you believe ဘုရားငါတို့ဘယ်လိုတတာမျိုးနေစေခြင်းလဲဘုရားဘယ်လိုဖြစ်စေခြင်းလဲဆိုတော့ဒါကြောင့်နှုတ်ကပတ်တော်ဒီနေ့ခံယူရမလားအဲကျွန်တော်တို့အဲ့လိုခံယူရင်းခံယူရင်းနဲ့ကျွန်တော်တို့အသက်တာတွေလေသွားရတယ်ရာနောက်တစ်ခုကကျတော့ key fate ယုံကြည်ခြင်းကို gain ထားတဲ့အရာဆိုနောက်ဆုံးအချိန်ဒီကြိုးနီကို तू ချထားတယ်တနည်းအားဖြင့်ပြောရင်တော့ဟာဖြစ်ပါမလားဟုတ်ပါမလားခုနှစ်6ချိန်ခုနှစ်ချိန်ပတ်နေပြီ6ချိန်လောက်ပတ်နေပြီဘာမှလည်းမဖြစ်သေးဘူးငါကြိုးပြန်ထုတ်လိုက်မလားအေးလေမိသားစုတွေကအကောင်းကြီးဖြစ်တာလေကိုယ့်ရဲ့အားဖြင့်မိသားစုရဲ့ကိုယ့်ရဲ့ယုံကြည်ခြင်းအားကိုယ့်မိသားစုကိုကောင်းချီးဖြစ်စေတဲ့ဒါပေမဲ့ကိုယ့်ရဲ့ယုံကြည်ခြင်းအားဖြင့်လည်းမိသားစုကိုတနည်းအားဖြင့်ပြောရင် curse လို့တော့ကျွန်မမသုံးချင်ဘူး။တောင်းအမင်္ဂလာဖြစ်စေခြင်းဖြစ်။ပြည်တဲ့တကယ်ကိုချီးမြှောက်တဲ့တချို့ဆိုရင်လေဒါပေမဲ့တကယ်တမ်းမှာဟာဘုံမမထင်ရှားတဲ့ဟာတွေအများကြီးပဲ။ဒါလားဘုရားနဲ့တော့ကျွန်တော်တို့တကယ်မှန်ရင်လေဘုရားတောင်းဝင်ယူရဲ trust god ဘုရားသခင်ဘတော်မလို့မလုပ်ဘူးကျမတို့တတ်တာတယ်ကျမတို့ကလည်းရှက်ကွဲအောင်လည်းမလုပ်ဘူးအေးရောဆိုဘုရားသခင်ပြေးတဲ့ကွာကွယ်ထားတယ်ကျမတို့ဘေးဥပတ်ကျမတို့တတ်တာတယ်လေဆိုဘုရားအကြောင်းမျိုးရောက်ရည်ရွယ်ချက်ဘုရားရည်ရွယ်ချက်ထဲမှာတော့ချိုးရတယ်ကျမတို့နားမလည်မဲ့လေဘုရားသခင်ဘတော်မလေမလုပ်ဘူးကျမတို့
we trust God. အဲ့ရဘုရားရှင်ကျွန်တော်တို့ generation အဲ့ယုံကြည်ခြင်းကျွန်တော်တို့လောက်ရမယ်။ ဆိုတော့ဒီမျိုးသမီးရဲ့ generation ကျွန်တော်ယုံတယ်လေ။ keep faith ဆိုတာအဲ့ generation ကိုလည်းအဲ့ယုံကြည်ခြင်းကိုလည်း तू lesson ကမ်းပါလိမ့်မယ်။ဒါကြောင့်ယေရှုမျိုးဆက်ထဲမှာ तू ပါဝါတာလေ။အဲ့ဒီဂျိုးနီအားဖြင့်လည်း तू ယုံကြည်ခြင်းကို तू keep လုပ်ထားတယ်။ဒါကြောင့်ကျွန်တော်တို့ကမခိုင်နိုင်ဘူးလေတဲ့လား။လဲသွားတတ်တယ်။ဒါကြောင့်ကျွန်တော်တို့ကဘေးနေတယ်။ဘေးနေတယ်။ကိုဖြစ်တယ်လို့မျိုးပြဿနာတွေရင်ဆိုင်တဲ့အခါမှာ ကိုထင်းတယ်လို့မျိုးပြရမှာရှင်းပေးတဲ့အခါမှာလေအဖျားမကယ်တော့ဘူးအဲ့လိုမျိုးတွေကျွန်မကြားတဲ့အခါမှာကျွန်မအေးနဲ့ဆူတောင်းတယ်ဖျားသိကိုမပစ်မားဖို့အတွက်မဆပါဖျားသိကကိုနီးလန်းနေတော့မလုပ်ဘူးသိလားဒါပေမဲ့တချို့လဲစွန့်သွားတဲ့လူတွေရှိတယ်ခင်ဆိုတော့ယာကုပ်ဒါနှစ်25မှာဒီဘက်လူတွေတော့တွေးရမလားမသိနော်ယာကုပ်နှစ်25မှာဒါကျွန်မတူတူဖတ်မယ်ပေါ့နော်ယာကုပ်ဒါလေးဆရာအလင်းနာကျွန်မတွေ့ဖတ်လိုက်နော်ကျွန်မရှင့်ဒီမန်တို့ကိုလက်ခံပြီးမှအခြားသောလည်းပြစ်လွတ်လိုက်ရင်အကျင့်အားဖြင့်တောင်းပန်ရသူရောက်ပြီမဟုတ်ဘူး Okay ဆိုတော့ဒီမှာပထမဦးဆုံးအာဗြဟံကိုပြောရတာလေအာဗြဟံယုံကြည်ခြင်းနဲ့သူ့သားကိုပေးတယ်တဲ့သူရခက်ကလည်းအဲ့လိုပဲတဲ့သူရဲ့အကျင့်အပါကိုပြလဲဆိုရင်လက်ခံပြီးမှအခြားသောလမ်းပြည့်လွတ်လိုက်ပြီးအကျင့်အပြည့်ဖြောင်းမဲ့ရသူရောက်သည်မဟုတ်လို့ဆိုတော့ရခက်ကိုပြန်ပြီးတော့ record တင်လာတယ်ဒါခုနကကျွန်မပြောရရလေးပဲဆိုတော့ကျွန်မဘောက်ကိုပြန်ပြီးတော့စဉ်းစားတဲ့အခါမှာဒီဘက်လဲဆရာဘိုးကကျွန်တော်ဆဲဂရုမှာဒါလေးအားပေးတယ်လေနော်ဟေဘီယက်စ်ဘာဖြစ်လို့ဆိုဟေဘီယက်စ်7အားလို့ယုံကြည်ခြင်းဖခင်အကြောင်းနေပြောသွားတဲ့အခါမှာဟေဘီယက်စ်7လဲရောက်တော့ကျွန်တော်တို့ရဲ့ youth theme စားလဲအဲ့ဒါပဲမေတော်မေနေလာတော့မသိနော်ဒီနှစ်ဆိုရင်ပြတော့မယ်အဲ့ဒါလေဒီ theme ဆက်သွားတာဆိုတော့ဒီရာကုတ်ဆက်နှစ်ကိုကျွန်တော်တို့ဖတ်ရအောင်ပေါ့နော်ဒါလည်းကျွန်မအဆုံးသတ်မယ်ပေါ့နော်ဆိုရင်ရာကုတ်ဆက်နှစ် sorry ဟေဘီယဆက်နှစ်ဆိုကျွန်တော်တို့ဒီနေ့ယုံကြည်ခြင်းရဲ့ဖခင်နေယုံကြည်ခြင်းရဲ့မိခင်နေကြောင်းကျွန်တော်တို့လေ့လာရတယ်နော်အဲ့ခါမှာတဲ့ခန်းကြီးဆက်နှစ်လဲရောက်တော့ထို့ကြောင့်ဆိုရဲစကလုံးလေးတုံထားတယ်။ဒါကျွန်တော်တို့ဆက်ဖတ်မယ်နော်။ထို့ကြောင့်ဤများလောင်များစွာသောတသက်ပေါင်းတို့သည်ငါတို့ကိုဝိုင်းလျံရဲရှိကြသည်ဖြစ်၍ငါတို့သည်ခတ်သိမ်းသောဝင်တို့ကို၎င်းနောက်ဆက်တတ်သောဒူးဆိုက်ကို၎င်းပေးရှား၍ငါတို့မျက်မှောက်၌ထားသောပန်းနှုံး၌သို့ရောက်ခြင်းကအာမလျှော့ပဲပြေးကြကုန်အင်းယုံကြည်ခြင်းကိုအဆောက်ဦးစီရင်၍စုံလင်စေတော်မူသောသခင်ယေရှုကိုစိတ်စေထောက်ရှုကြကုန်အင်းတို့တခင်သည်မိမိရှိ၌ထားသောဝမ်းမြောက်ခြင်းကြောင့်ရှက်ကြောက်သောအရာကိုမမှတ်ပဲလဝါကတိုင်၌ခံပြီးမှဘုရားသခင်၏ပလင်တော်လက်ရပန်း၌ထိုင်နေတော်မူ၏အပြစ်ရှိသောတို့တို့လက်တွင်ထိုများလောက်ကြီးစွာသောစီတနောက်ရှက်ခြင်းကိုခံတော်မူသောသခင်ထောက်ရှုဆင်ခြင်သောအဖြစ်အာရုံစိတ်ပြည့်ခြင်းကင်းလွတ်အပ်တော်ငါကြိုးစားကြလော။ဆိုတော့အရှိယလူတွေကလည်းတသက်တွေအများကြီးထားခဲ့ပြီးပြီ။အဲငါတို့ကလည်းဆက်ပြီးတော့ဆက်ပြေးရမယ်။အေးရလေ။ဒါပေမဲ့ပြေးတဲ့အခါမှာတော့ကျမတို့ရဲ့ goal ကမတူလဲဆိုရင် issue ။အဲ့တော့အပြေးသမားတယောက်လွယ်တော့မလွယ်ဘူးကနော်။အခုအပြေးလမ်းကြောင်းမှာတော့ကျမတို့ပြေးနေရတဲ့လူတွေကြီးပဲလေ။ကျမတို့အဆုံးထိဆက်ပြေးဖို့အားပေးချက်နဲ့ယုံကြည်ခြင်းလေး။ယုံကြည်ခြင်းမလျှော့လိုက်ပါနဲ့။မပြတ်သွားပါနဲ့ဘုရားစိတ်မပြတ်ကြနဲ့ဘုရားသင်ပြန်လာရေဆရာမျိုးသူမြန်မြန်ပြောတဲ့ဟာယုံကြည်ခြင်းမှာရှိပါမလားတဲ့ဘုရားသင်ပြောတယ်ကျွန်တော်တို့လေဘုရားသင်ကိုအချိန်တိုင်းယုံပါဒီရလေးလေးအဆုံးထိပြေးဖို့ပေါ့နော်ကျွန်မဒါလေးနဲ့ summary ချုပ်ချင်တယ်ပေါ့နော်ဆိုရှေ့ကယုံကြည်ခြင်းရဲ့ဖခင်နေအကြောင်းကတော့ပြောသွားတယ်ကျွန်မကတော့ကျွန်မshake ခဲ့တဲ့ဟာလေးတွေနဲ့လေကျွန်မအဆုံးချုပ်မယ်တက်သေးတယ်မှာ so faith of woman လို့ပြောတဲ့ခါမှာ sarah ကျွန်မ sarah နဲ့ပြောသွားတဲ့ခါမှာပေါ့နော်ကျွန်တော်ယုံကြည်ခြင်းဖျားအတွက် is anything too hard for the lord ဆိုရရလေးလေ so ဖျားကျွန်တော်အသက်တာအတွက် tissue ရှိလားကျွန်တ
တို့ယုံကြည်ခြင်းဆက်ပြေးဖို့ဘောနော်အပြေးလမ်းမှာကျွန်မအားပေးရမယ်အားပေးခဲ့တဲ့အရာလေးကတော့ဖျားသိမ်ကျွန်မတို့ကိုလေဖျားသိမ်မတတ်နိုင်တဲ့အရာတစ်စုံတစ်ခုမှမရှိဘူးဖျားသိမ် processing နဲ့လုပ်နေတဲ့အရာမှာကျွန်တော်တို့ကဆက်ပြီးတော့ယုံဖို့ရည်ကြီးတယ် processing တခြားလူတွေလည်းနှစ်ပေါင်းများစွာဆူတောင်းရင်လည်းဆူတောင်းနေလိမ့်မယ်တချို့လည်းမရလို့စိတ်ပြက်ရင်လည်းစိတ်ပြက်ကောင်းစိတ်ပြက်လိုက်မယ်ဒါပေမဲ့ဖျားမတက်နိုင်တဲ့အရာတစ်စုံတစ်ခုမှမရှိဘူးဒါပေမဲ့ဘာလို့မပေးလဲမရလဲဆိုရင် we are in processing တခုခုကျွန်တော်တို့တုံ့တင်နေတယ်အဲဒီ business ဆာဒါပေမဲ့ဆာရောမှာတော့ तू ပြက်သွားတယ်လေ तू ပြက်သွားတဲ့အရာကဘာလဲဆိုရင် तू လောသွားတဲ့ခါမှာလေ तू စိုက်တဲ့တိုင်းတော့ तू ရိပ်ရိုက်တယ်ဖျားကတိရတော့ဒီဖျားကလေတားတော့ရင်တော့မနှမျောပဲပေးတော့ဖျားကအချားရအောင်မပေးပဲဘယ်သူနေတော့မလဲဆိုတပွားစာလုံးကိုကျွန်တော်တို့ကို promise ပေးထားတာကတိတည်တာသူတာဝန်ရှိတယ်အဲ့တော့ကျမတို့တွေးတာတဲ့ဘုရားပို့တွေးတတ်တယ် so we trust god အဲ့အရာလေးလေ so အဲ့ processing ကိုဖြတ်နေရတဲ့ကာလမှာကျမတို့အမြဲတမ်းကျမလည်းဒီ safe room မှာကျမပြောတယ်ဘတော်ကျမတို့ဆူတောင်းမှာဘာဖြစ်လဲစုံစမ်းနောက်ရှင်းရှင်းနဲ့ကင်းလို့မိကြအောင်ဆူတောင်းလေစောင့်နေစားလို့ယေရှုပြောသလိုပဲဘုရားလုံးမဲ့အရာကနေငါတို့မလွဲသွားပါစေနဲ့ဟုတ်လားဘုရားငါတို့တတော်အကောင်းဆုံးလုပ်ထားတယ်ဒါပေမဲ့အဲ့အကောင်းဆုံးကနေမလွဲသွားဖို့အကြောရဆူတောင်းအောင်ဆိုတော့ तू ကပြင်ဆင်ထားတယ်လေနော်ကျွန်တော်တို့တက်တာအတွက် so we trust god ဒါယုံကြည်ခြင်းနဲ့ကျွန်တော်တို့သွားတဲ့ဟာကျွန်တော်တို့သင်ခန်းစာတချို့ဟာတွေကသင်ခန်းစာယူရတယ်လေနော် so ဒီမှာ Rebecca ဆိုလို့ရှိရင်လည်းအဲ့လိုပဲဖခင်ကကျွန်တော်တို့တက်တာအတွက်အလှဆုံးလုပ်တယ်လေ god will make အမြဲတမ်း beautiful သူ့အချိန်မှာသူ့အချိန် तू လုပ်တဲ့အရာတွေမှာအမြဲတမ်းလုပ်တဲ့ဟာမှာကျွန်တော် interrupt မလုပ်နဲ့အဲ့ဆိုအစတည်းကယာကုပ်ကတာဦးလို့ပြောထားတာတာဦးကောင်းကြီးကိုပေးမယ်လို့ပြောထားတဲ့အရာဂတိရှိပြီးသားအဲ့မဲ့ तू လှုပ်လိုက်တဲ့အရာ तू လက်ပါလိုက်တဲ့အရာတွေကျမတို့ idea တွေလေကိုညံလေအဲ့ညံကျမအများနဲ့ပြောရတယ်နော်ဖခင်ဆရာသနုထုကျမတို့ရဲ့ဟာကျမထပ်ပြီးတော့ repeat လုပ်မယ်ဘာဖြစ်လဲဆိုရင်ဆရာပြောတဲ့အရာကိုကျမအများနဲ့ရန်ခွန်အားရတယ်ဘာဖြစ်လဲဆိုကျမတို့အတိုင်းတာတဲ့ဟာတယောက်နဲ့တယောက်မတူနော်ကျမတို့ဥပမာကျမတို့အရက်ကိုဝိတ်နဲ့တိုင်းလို့မရအောင်ပေါင်ချိန်ဆက်နဲ့တိုင်းလို့မရဘူးဘာလို့လူတယောက်ရဲ့အတိုင်းတာပေကျိုးနဲ့တိုင်းတိုင်းမတိုင်းမီတာတစ်ခုခုနဲ့တိုင်းရသလိုပဲတိုင်းတာလို့မရဘူးဒီလိုပဲအသားငါးတွေကိုလည်းကျွန်တော်တို့ပေကျိုးနဲ့တိုင်းလို့မရသလိုပဲဖခင်ရဲ့အကြံစီကလည်းကျွန်တော်တို့ဥနှောင်းနဲ့တိုင်းလို့မရဘူးဒါအဲ့အရာလေးကျွန်တော်တို့သက်တာမှာဖခင်ကကျွန်တော်တို့သက်တာအတွက်လုံနေသောအရာတွေအားလုံးကိုကျွန်တော်တို့ကိုညံနဲ့သွားမတိုင်းနဲ့နှုတ်ကပတော်နဲ့ပဲနှုတ်ကပတော်နဲ့ပဲကျွန်တော်တို့အပြေမရှိဘူးမလားဆက်စုတောင်းကျန်းစာဖတ်မရသေးဘူးလားဆွတ်ပဲဆွတ်တာဆိုဖခင်ဖခင်ဘာလုံနေလဲအဲ့အရာလေးလေနော်ကျွန်တော်တို့ယုံကြည်ခြင်းမပြတ်သွားဖို့နောက်ယာခေလာနဲ့ဒီလေအာတက်တာမှာပေါ့နော်အဓိကကတော့ယာခေလာပေါ့နော်လေအာရောယာခေလာတူတူပဲဖခင်ရဲ့ကြီးဆိုတော့ကျွန်တော်တို့တက်တာအမြဲတမ်းလုံလောက်တယ်ဒါလည်းမကြင်နဲ့ဘူးလေနော်ဆိုကျွန်တော်တို့တက်တာမှာဖခင်အမြဲတမ်းတစ္ဆာရှိနေတယ်အမြဲတမ်းလုံလောက်တယ်ငါတို့တက်တာတော့ဖခင်ကြီးဆိုတော့အမြဲတမ်းလုံလောက်တယ်အဲ့တော့အခက်ခဲတွေ့ပြီဆိုရင်ကြီးဆိုတော့ချင်းမလာဖခင်ယေရှုတော်ကြီးအများကြီးပဲကျမဆိုမြန်ချီးမွမ်းတဲ့အရာကျမအခုကျမတာကိုထိရတယ်ကျမတယောက်တည်းဖြစ်မယ်ကျမချီးမွမ်းတဲ့အရာငါကျမ်းပါသေးလို့ကျမစဉ်းစားတယ်လေငါတာနေမကောင်းပြီးစိတ်ယုံတက်ရရင်ငါတောင်းငါကြည့်ချင်တာတော့မှငါကြည့်ရမှာမဟုတ်ဒါပေမဲ့ငါမှဒီလိုခွန်အားရှိသေးတယ်ဖခင်ပေးထားတဲ့အရာတွေလေအများကြီးရှာကျင်ချီးမွမ်းမော်ကျမပြောချင်ဖခင်ရဲ့ယေရှုတော်ကအရန်လုံလောက်တယ်တယောက်စီရင်ရတတ်တာပြီးသွားလို့ရှိရင်ယောခေဘက်လိုပေါ့ဖျားသိရဲ့အကျင့်စီကဘတော်မှာငါတို့ကိုအကျိုးနှိမ့်စေခြင်းကမကြံ God's plans not problems ပြဿနာမဟုတ်ဘူးဖျားရဲ့အကျင့်စီဟောဆိုဖျားသားသမီးတွေရဲ့အတ္တမှာလေပြဿနာမဟုတ်ဘူးဖျားအကျင့်စီပဲတခုခုတော့ရှိမယ်လောက်ခက်ခဲနေတာတော့ဖျားအကျင့်စီတခုရှိမယ်ဆိုတရားလေးယောခေဘက်ဆိုအချိန်တန်တော့လေဖျားမောရှိကိုချီးမြောက်တယ်လေနော်ဆိုတော့ရာခက်ကကြတော့သူရဲ့ကြီးမားတဲ့ယုံကြည်ခြင်းကကို generation မှာကောင်းကြီးဖြစ်စေတယ်ဆိုအဲ့အရာလေးဆိုကျွန်တော်တို့ဘယ်လိုယုံနေလဲဆိုတဲ့အရာကလေကျွန်တော်တို့မိသားစုတွေမှာပါသွားမှာတိလာတချို့ယုံကြည်ခြင်းပျောက်သွားပြီမရှိတော့တချို့မိသားစုတွေရက်သွားပြီသူများနဲ့မယုံကြည်သူတွေယူပြီးတော့အဲ့ဟာမရှိတော့ကျွန်တော်တို့မျိုးမှလည်းရှိတယ်ကျွန်တော်တို့ကဒီသာသနာပြုခဲ့တဲ့အမျိုးဖြစ်တယ်။သာသနာပြုဆိုကချင်ပြည်ကိုကရင်တွေသာသနာပြုတဲ့နေရာမှာတချို့အမျိုးတွေ
အေးအဖွားမှာ10ယောက်ရှိတယ်မှာကျွန်တော်တို့ generation ကျန်သေးတယ်မြေချို့ generation တွေဘုရားဘာသာဖြစ်သွားပြီအမေရလာပဲမဲ့အဖိုးဖွားရဲ့ယုံကြည်ခြင်းကြီးခဲ့တယ်ဒါပေမဲ့အဲ့မှာပျောက်သွားပြီစေအရာလေးရည်ကြည်တယ် generation ဟိုင်းလေကောင်းကြီးဖြစ်ဖို့တချို့အရာတချို့အရာလေးတွေလည်းလိုပဲသစ္စာမရှိခဲ့တဲ့အရာတွေကသားသမီးတွေရိတ်ရတယ်အဲ့အရာလေးလေးနော်ဒီအရာလေးဆိုတော့ကျွန်မဒါလေးနဲ့ခေါင်းအပေးချင်တယ်လို့အဲ့တော့ဒါလေးနှစ်တီမိုသေနေဆရာဘုတ်ကလည်းကျွန်မတို့ဒါလေးနဲ့အားပေးတယ်ပေါ့နော်ကျွန်မအရင်ခေါင်းရရတယ်နှစ်တီမိုသေခန်းကြီး၄အပိုင်ငယ်9ဒါကတော့ပေါ်လူပေါ့နော်ပေါ်လူကတိမောသေကိုအားပေးတာဒါပေမဲ့ပေါ်လူပြောတဲ့ဟာပေါ့တိမောသေတိမောသေခန်းကြီး၄အပိုင်ငယ်9ဒါလေးကိုဖတ်ပြီးကျွန်တော်တို့အဆုံးသတ်မယ်ပေါ့နော်ကောင်းစွာသောတိုင်းလန်ချင်းကိုငါပြုမိပြည့်ရသောလမ်းကိုအဆုံးတိုင်ပြည့်ပြီးယုံကြည်ခြင်းတရားကိုဆောင်လျှောက်ပြီးဆိုတော့ကျွန်တော်တို့တိုက်ရအောင်ပါလေနော်ဒီမှာတော့အများကြီးပြောရဲတိုက်တဲ့လူလဲတိုက်လဲတိုက်တာလဲပြောရဲပြည့်ရတာလဲပြောရဲပြီးရင်ဖိန့်ကိုလဲဆောင်လျှောက်ပြီးအဆုံးထိကျွန်တော်တို့သွားဖို့လိုသေးတယ်ဆိုတော့အခုခက်ခဲကြီးတချို့တွေမှာရှိပါတယ်အရောက်ဆိုင်မှာရှိပါတယ်ကျွန်တော်တို့ဆက်ပြီးတိုက်ရမယ်ဆက်ပြီးပြည့်ရအောင်မယ်နော်ဆိုအီမြလောက်တက်သေးတယ်ဝိုင်းတဲ့ခါမှာယေရှုကိုပဲစိတ်စိတ်ကြည်ပြီးတော့ကျွန်တော်တို့အဆုံးထိကျွန်တော်တို့ကိုးရှိတယ်။ဒါပေမဲ့ပေါလုကတော့ပြောတယ်ငါကတော့အဆုံးထိယုံကြည်ခြင်းတရားကို keep လုပ်ထားပြီ။ငါတို့ဖျားငါတို့ကိုးကွယ်တယ်ဖျား။ငါတို့သွားတဲ့အရာ။ဘာဖြစ်လဲဆိုဒီဖျားက is all ပဲ။ဒီမှာချစ်တော်ညီကောင်မတွေအားပေးချက်နဲ့။ तू မရှိကျွန်တော်တို့ဘာမှမဟုတ်တဲ့လူတွေဖြစ်တယ်။ So we are nothing.ဆိုတဲ့ခါမှာကျမတို့ဒီဖျားကိုရခြင်းအပြည့်ဒီဖျားကိုယုံတဲ့အရာကကျမတို့အဆုံးထိသွားဖို့ရည်ကြီးတယ်အဆုံးထိတိုက်သွားတယ်အဲကြောင့်ဒီဟေပြဲစနစ်မှာပါနော်ထုံများလောက်တက်သေးတယ်ဝိုင်းရံလျက်ရှိကြသည်ဖြစ်၍ငါတို့ကဆက်ပြီးတော့အာမလျှော်စိတ်မပြတ်ကြနဲ့ဆက်သွားဖို့လိုတယ်အဆုံးထိပြေးဖို့လိုတယ်မပြီးသေးဘူးပေါ့ဖျားသင်ခေါ်သွားရင်နော်ပြောရပါနော်။ဒါဆိုဖျားတယ်မခေါ်သေးသေးရတော့ differently ကျွန်တော်တို့သွားရမယ့်အရာဖြစ်တယ်။ဒါပေမဲ့ဖျားကိုယုံပြီးတော့ကျွန်တော်တို့ဆက်သွားပြီးအဆုံးထိတိုက်ရမှာအရာဖြစ်တယ်။ရောက်ဆိုင်ကိုအနေငယ်ခေါ်အားပေးချင်တယ်လို့အခုချိန်မှာအပိတ်sorry မေးစရာမေးခွန်းရှိသေးလားမသိဘူး။တခြားပြောစရာရှိလား။โอเคเนาะไม่ရှိဘူးလို့ထင်တယ်ဗောเนาะဘာဖြစ်လို့ဆိုငြိမ်သွားတော့လေဆိုတော့ပြောစရာမရှိဘူးဆိုရင်เนาะဒီနေ့ဒီရခက်ဟာလေးကကျွန်မတို့လောက်ပဲဟိုအားပေးချင်တယ်ဗောเนาะဆိုတော့တယောက်ဆိုင်တက်တာကိုလည်းယုံကြည်ခြင်းနဲ့ဆက်သွားဖို့အားမလျော့ဖို့အားပေးချင်တယ်လို့ဆိုဆရာဘုတ်ကောင်းချီးပေးခြင်းရမယ်ကျွန်တော်တို့ဒီနေ့ Bible Study ကိုအဆုံးသတ်ရအောင်